တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်ညင်းနဲ့ဆက်ပြီးမဲ့ Anime ကတော့ The God of High School ရဲ့ Episode 2ပဲဖြစ်ပါတယ် Episode 2ရဲ့အစမှာ American စစ်တပ်ကလဝါရကြီးထင်နေတဲ့ကျွန်းကိုကြည့်ပြီး King Kong ရဲ့လက်ချက်လာဆိုပြီးတွေးတောနေခဲ့ကြတယ်နောက်မှရန်နေတဲ့လူနှစ်ယောက်ကတော့ခြားရောက်ရဲ့အစွမ်းမတန်းတိခဲ့ကရုတ်တရက်အရေးပေါ်မီးတွေထလင်းလာတာကြောင့်တမရာလည်းအခန်းထဲကနေပြေးဖို့လုပ်နေခဲ့ပြီးအဲ့မှာအခန်းထဲကိုပတ်မှုချင်းကဝင်လာခဲ့တယ်အလုံးကတနက်နဲ့ဝမ်းချိန်လိုက်ပြီးတမရာကမင်းဘာလုပ်လဲလို့မေးလိုက်တော့ကိုရီးယားလွတ်တော်အမှတ်ပတ်မှုချင်းပါလို့ပြန်ဖြေလိုက်တယ်တစ်ဖက်မှာတော့မော်ရီကခမန်စုံနဲ့ချဖို့လုပ်နေတော့မီရာကမမြင်မဆန်းနဲ့လူမပြီးမော်ရီရဲ့လေပင်ရိုးကိုချိုးမိသွားခဲ့တယ်အဲ့ဒါကြောင့်မော်ရီလည်းနာနိုဆက်တွေနဲ့ကုသမှုခံယူနေခဲ့ရပြီးအိမ်ပြန်လာကမီရာနဲ့တူတာကြောင့်အတူတူပြန်ကလမ်းမှာမီရာကိုစီးပြီးမြောက်မလို့လိုက်စနေခဲ့တယ်မီရာလည်းတင်းသွားပြီးမော်ရီကိုစော်နေခဲ့ကသူတို့နဲ့လမ်းထပ်တူနေတဲ့ဟန်တဲဝီကတော့မော်ရီကိုကုသပေးနိုင်တဲ့နာနိုဆက်တွေကိုကြည့်ပြီးဒီဟာတွေနဲ့ဆိုရင်ကင်ဆာမကုနိုင်မလားဆိုပြီးတွေးနေခဲ့တယ်အဲ့နောက်မှာမော်ရီကမီရာနဲ့ဒဲဝီရဲ့ပြိုင်ပွဲဝင်ပြိုင်တဲ့ရည်ရွယ်ချက်ကိုမေးခဲ့ပြီးသူကတော့တခြားသူတွေနဲ့ချရင်ပိုချမ်းချင်တာလို့ပြောလိုက်တယ်အဲ့မှာဒဲဝီကစေးရုံရောက်နေတဲ့သူတငယ်ချင်းကိုတွေးကပတ်ဆက်လိုချင်ကြောင်းပြောလိုက်ပြီးမီရာကတော့သူမရဲ့ဘိုးဘွားပိုင်ဓာတ်တင်နှံချောင်းကိုတောင်းညာချင်လို့ဝင်ပြိုင်တာလို့ပြောလိုက်တယ်အဲ့မှာမော်ရီကဓာတ်တင်နှံချောင်းဖွင့်ထားတဲ့လူကဓာတ်ကိုအလွယ်လေးမပြောက်စေနဲ့လို့ပြောလိုက်တော့မီရာလည်းဘာပြောမှနားမလဲလို့လှည့်ကြည့်လိုက်တယ်အဲ့မှာသူမရဲ့ဓာတ်ကမော်ရီရဲ့လက်ထဲကိုကျောင်းနေတာကိုတွေ့လိုက်ရတော့သူမရဲ့အလင်းစလိုပြန်လို့မှုကြောင့်လက်ချော်ကဓာတ်ကရေထဲကိုပြုတ်ချသွားခဲ့တယ်အဲ့ဒါကြောင့်မော်ရီကတောင်းပန်ပေမဲ့မီရာကတော့မော်ရီကိုပားရိုက်လိုက်ပြီးငါအရှိကနေအမြန်ဆုံးထွက်သွားစမ်းလို့ပြောလိုက်ကသူမရဲ့ဓာတ်ကိုတွတ်ရှာခဲ့တယ်အဲ့နောက်မှာမီရာကဓာတ်ကိုရှာနေတော့သူမအဖေကလာရောက်ဓာတ်တိုင်းကိုတိုးတက်အောင်လုပ်မဲ့သူကိုရှာဖို့အတွက်သူမကိုအဲ့ဓာတ်လေးကိုပေးခဲ့တာကိုစဉ်းစားမိခဲ့ပြီးသူမကအဲ့ချိန်ကနေစကပုံမှန်မင်းလေးတွေလို့လှချင်တဲ့စိတ်ကိုစွန့်လွတ်ပြီးဓာတ်ကိုပဲနေတိုင်းအလက်အသက်မှာတက်တဲ့အထိကိုလေ့ကျင့်နေခဲ့တယ်အဲ့ချိန်မှာမော်ရီကနောက်ကနေရောက်လာပြီးတယောက်တည်းရှာတာထက်နှစ်ယောက်ရှာတာကပိုကောင်းတယ်မလားလို့ပြောလိုက်ကဓာတ်ကိုရှာပေးခဲ့တယ်ဒေါသထွက်ပြီးမော်ရီကိုပားရိုက်မိခဲ့တာကိုတောင်းပန်လိုက်တော့မော်ရီကလည်းအဲ့ဒါဆိုရင်တင်ချပေါက်တွေ့အောင်ရှာကြရအောင်လို့ပြောလိုက်တယ်အဲ့ချိန်မှာမီးတွေကလင်းလာပြီးဒရာပေါက်ကနေဒေဝီကသူ့ဆိုင်ကနေငှားလာတဲ့မီးတွေကိုဖွင့်ကဓာတ်ကိုရှာပေးဖို့လုပ်နေတာကိုတွေ့လိုက်ရတယ်နောက်တနေ့ရောက်တော့ပွဲကျင်ညာသူကစိုးမြို့မှာကျင်းပနေတဲ့တိုင်ပေါင်းစုံပြိုင်ပွဲကနေပြန်လည်ကြိုဆိုကြောင်းပြောပြီးဒီပြိုင်ပွဲမှာနောက်ဆုံးကြံခဲ့တဲ့လူ3ယောက်ကသာတနင်္ဂနွေလုံးဆိုင်ရာတိုင်ပြိုင်ပွဲ God of High School မှာဝင်ပြိုင်ခွင့်ရမှာဖြစ်ကြောင်းပြောပြတယ်အကယ်၍သူတို့ကအဲ့ဒါကိုပါနိုင်ခဲ့ရင်သူတို့လူချင်းနဲ့ဘယ်စုကိုမဆိုတခါတောင်းခွင့်ရှိကြောင်းပြောလိုက်ပြီးပြိုင်ပွဲဝင်တွေကိုစတင်မိတ်ဆက်တယ်ပြိုင်ပွဲဝင်တွေအားယူတဲ့နေရာမှာတော့မော်ရီကအိတ်နေတော့ခင်မန်စုကအနားကိုရောက်လာပြီးငါမင်းဖင်ကိုချမယ်လို့ပြောလိုက်တယ်မော်ရီကအိတ်ရင်ဟောက်ပါဟောက်နေခဲ့ပြီးအဲ့ချိန်မှာ Go Gamdo ကသူ့ဘာသာသူအိတ်ပလိစီလို့ပြောတော့ခင်မန်စုကမင်းကသူ့ဖေလားလို့ပြန်ပြေးတယ်ကမ်ဒိုလည်းပွဲမမစသေးတာလို့ပြောနေတော့အကန်ခံလိုက်ရလို့ကန်တဲ့အရှင်ကြောင့်ကမ်ဒိုလည်းနှာခေါင်းသွေးရှင်သွားခဲ့ပြီးသူကအကန်ခံလိုက်ရပြီလို့ထင်ထားခဲ့ပေမဲ့မော်ရီကသူ့ကိုနောက်ကနေဆွဲထားကသတိကပ်ထားဖို့ပြောလိုက်တယ်ကင်မန်ဆွေလေမော်ရီစကီကိုသဘောကျလို့ပြောနေခဲ့ကသူတို့ချင်းချင်းကြည့်နေတော့ TV ကနေတိုင်းလူကြီးကပြိုင်ပွဲဝင်တွေကိုအစင်းသင်းဖြစ်ပြီလားလို့မေးလိုက်တယ်ပထမဆုံးပွဲကတော့မီရာနဲ့ဟန်ဒဲချောရဲ့ပွဲဖြစ်ပြီးပွဲစမှာတည်းမီရာကအေးဆေးနိုင်ရသွားခဲ့တယ်ဒုတိယပွဲကတော့မော်ရီနဲ့ The Beast 2ရဲ့ပြိုင်ပွဲဖြစ်ပြီးမော်ရီကလည်းအေးဆေးပဲနိုင်သွားခဲ့ပြန်တယ်ကင်မန်ဆွေကတော့မော်ရီကိုကြည့်ပြီးဒီကောင်လက်တိုက်ကွန်းတို့သုံးနာပဲလို့တွေးနေခဲ့ကတတိယမြောက်ပွဲမှာတော့နဗန်းသမားမက်မီဆွန်ကစမတ်ဒေါင်းကွက်ကျွေးပြီးနိုင်သွားခဲ့တယ်နောက်တစ်ပွဲမှာတော့ဒိုမင်းသားဘက်ဆန်ချောကသူ့ပြိုင်ဘက်ကိုဒုဆာကျွေးပြီးအလွယ်တကူအနိုင်ရသွားခဲ့ကဟန်ဒဲဝီရဲ့အလဲကိုကြောက်တော့ဒဲဝီကပြိုင်ဘက်ကိုတစ်ချက်ထဲနဲ့ဆုံးသတ်လိုက်တယ်။အနောက်ကိုကြည့်နေတဲ့မော်ရီကမီရာနဲ့ဒဲဝီကိုပါချဆင်နေခဲ့ပြီးနောက်ပွဲကဘသူတွေလဲဆိုတာကိုကြည့်လိုက်တော့ခင်မန်ဆွနဲ့ကမ်ဒိုရဲ့ပွဲဖြစ်နေခဲ့တယ်။အဲ့ချိန်မှာကမ်ဒိုကဆရာချင်းမော်ရီကျွန်တော်ကိုကယ်တင်ပေးခဲ့လို့ကျေးဇူးပါအဲ့လိုပြောလိုက်တော့မော်ရီက "तू ကအချိန်မီလေးကယ်တင်ပေးခဲ့တာပါ"လို့ပြောရင်ပြိုင်ဘက်ကိုသတိထားဖို့ပြောလိုက်ကကမ်ဒိုကတော့ခင်မန်ဆွကကြမ်းပေမဲ့သူ့ကိုငါမကြောက်ဘူး။ငါအကြောက်ဆုံးကတိုက်ခတ်ခြင်းစိတ်ဆုံးရှုံးသွားမှနဲ့ကိုခံပညာရှင်ဆိုတဲ့နာမည်နဲ့မထိုက်တန်တော့မှာပဲလို့ပြောလိုက်တယ်။စင်ဘော်ကိုရောက်တော့ဒိုင်ကပြိုင်ပွဲစီးမင်းတွေကိုရှင်းပြနေခဲ့ပြီးဂမ်ဒိုကမင်းငါနဲ့ချနေတော့လည်းနှစ်ဖက်လုံးမတုံ့ဘူးဆိုရင်နားလိမ့်မယ်လို့ကင်မင်စစ်ကိုသတိပေးလိုက်ကပွဲစတာနဲ့ချက်ချင်းပဲသူ့ရဲ့နဂါးလက်သည်မြင်းရိုက်ချက်တောင်တိုက်ကွက်လိုမျိုးထိုက်ချီတိုက်ကွက်တွေကိုရှက်ကျွေးနေတာကြောင့်ခင်မန်ဆုတ်လည်းကွင်းပြင်ကိုလွန့်ထွက်သွားခဲ့ပြီးပွဲချီသူတွေကလည်းဟာဆိုပြီးဖြစ်နေခဲ့ကဒိုင်လူကြီးကလည်းအမှတ်စင်မှရှိနေခဲ့တယ်အဲ့မှာခင်မန်ဆွကပွဲကြည့်စင်မှာထိုင်နေပြီးဟဲ့အောင်နေငါ့ကိုထူပေးစမ်းလို့ပြောပြီးအမတ်စင်ပြေးခါနီးမှာမင်းဖယ်ဆိုးလို့လဲလို့ပြောရင်ကွင်းထဲကိုပြန်ဝင်လာခဲ့တယ်ဂမ်ဒိုလည်းလေပေါ်ပြေးကန်လိုက်ပြီးဖနှောက်စာထွက်ကျွေးလိုက်တော့ခင်မန်ဆွကလက်တစ်ဖက်နဲ့ကလိုက်တယ်အဲ့နောက်မှာခင်မန်ဆွကစောက်ကလေးမဆိုးဘူးပဲလို့ပြောကအကြောင်းရှောက်နေတော့ပြေးဝင်လာတဲ့ဂမ်ဒိုကိုအကွက်တွေပြကလက်တစ်ဖက်ထဲနဲ့ပဲရှက်ဖြုတ်ရင်ဂမ်ဒိုကိုစမဲဆောင်ဆွဲပြီးဖနှောက်နဲ့ပေါက်လိုက်တယ်ပွဲကြီးစင်ကပရိသတ်တွေကလည်းမျက်စိတွေမှိတ်ကုန်ကပွဲတော်ဝင်ရှိသူတွေကတော့ဒီကောင်ကမြောက်ပိုင်းတိုက်ကွန်ဒိုကိုဘယ်ကနေတင်လာတာလဲမသိဘူးဆိုပြီးပြောနေခဲ့တယ်။အဲနောက်မှာကင်မင်ဆွကမေအေးဘေးလေးတေးပီလာဟာလို့ပြောရင်လက်ဘင်းကနေကင်ရင်စရိုက်ထိုးနေခဲ့ကဂမ်ဒူကတော့မတုံလို့ပဲထိုင်ချီရဲ့အနှစ်သာရတွေကိုပြန်တွေးနေလိုက်ပြီးကင်မင်ဆွရဲ့ထိုးချက်ကိုရှောင်းတော့တကွက်ပြန်ပြတယ်။ဒါပေမဲ့သူပဲလွန့်ထွက်သွားခဲ့ပြီးကင်မင်ဆွကနှာခေါင်မရဘူးလို့ပြောကအနားကိုရောက်လာခဲ့ပြီးငါ့
ငါကိုတောင်းမှန်ဆန်းလို့ပြောရင်ပါးရီလှုပ်ရိုက်နေခဲ့တယ်။အဲ့မှာခင်မန်ဆုကဂမ်ဒိုရဲ့လက်ဘင်းကိုညှက်လိုက်ပြီးသူတစ်ချိန်ကတောင်းမှန်ခဲ့ရတာကိုသတိရကဂမ်ဒိုကလည်းသူ့လိုမျိုးတောင်းမှန်ရအောင်လုပ်ပေမဲ့ဂမ်ဒိုကတော့မင်းလိုကောင်မျိုးကိုဘယ်တော့မှမတောင်းမှန်ဘူးလို့ပြောတာကြောင့်ခင်မန်ဆုကရှီးလိုက်ပြီးမင်းကငါ့ကိုလက်နှစ်ဖက်လုံးသုံးစီချင်နေတာမလား။မင်းတော့နောင်တရပြီလို့ပြောရင်ဂမ်ဒိုရဲ့လက်ကိုဆွဲလိုက်ပြီးအယူတွေကိုစချိုးခဲ့တယ်။ဒိုင်ကလည်းဂမ်ဒိုကိုအရှုံးပေးမှလာလို့မင်းနေခဲ့ပြီးမဲ့ခင်မန်ဆုကပြေးလို့မရဘူးလို့ပြောကဆက်ချိုးနေရင်အဲ့ချိန်မှာမူရီကခင်မန်ဆုရဲ့နောက်ကိုရှောက်လာကမင်းကကြည့်လို့မရတော့ဘူးလို့ပြောရင်ကန်လိုက်တယ်။ကန်ချက်ကြောင့်ခင်မန်ဆုလည်းလွန့်ထွက်သွားခဲ့ပြီးမူရီကမအီလို့ထဆန်းလို့ပြောတော့ခင်မန်ဆုလည်းတင်းသွားကမူရီကိုပြေးကန်ခဲ့ပြီးမဲ့မူရီကနောက်တစ်ချက်ထပ်ကျွေးလိုက်တယ်။အဲ့ဒါကြောင့်ဘီရာဒိုကလည်းမူရီကိုကျန်းတယ်လို့တွေးနေခဲ့ပြီးပြိုင်ပွဲတော်ဝင်ရှိသူတွေကတော့သူမြောက်ပွဲကိုဝင်ပါတဲ့မူရီကိုစီကံဖောက်ပြတ်တယ်လို့ပြောကသူတို့နဲ့အတူလိုက်ခဲ့ဖို့ခေါ်တယ်။မူရီကတော့ဒိုင်ထဲမှာချချင်နေခဲ့ပြီးအဲ့ချိန်မှာခင်မန်ဆွန်းကပြန်ထလာကသူကအရင်နဲ့မတူတော့ဘူးလို့ပြောရင်အတိတ်ကအရှုံးသမားဖြစ်ခဲ့တဲ့အကြောင်းတွေကိုပြန်တွေးကစိတ်ဖောက်ပြီးသူ့ရဲ့ပါဝါတွေကိုစသုံးတယ်။အဲ့မှာခင်မန်ဆွန်းရဲ့ကွက်ကိုဒိုင်ကဝင်ကရင်မူရီကတော့လေဘခုံတက်ကခင်မန်ဆွန်းရဲ့ကန်ချက်ကိုတားလိုက်ပြီးသုံးချက်ဆင့်ကန်ပြလိုက်တယ်။အဲ့နောက်မှာမျက်နှာကိုတစ်ချက်ကန်လိုက်ပြီးခင်မန်ဆွန်းကိုအဆုံးတက်လိုက်ကအဲ့ချိန်မှာမူရီကလိန်နဲ့အပြစ်ခံလိုက်ရပြီးသူ့ရဲ့နောက်ကနေဆရာကြီးပတ်မှုချင်းကထွက်လာခဲ့တယ်။ပွဲစီပရိသတ်တွေကိုပတ်မှုချင်းကကျွန်တော်ဟာဒီပြိုင်ပွဲရဲ့ဥက္ကဋ္ဌဖြစ်ပြီးမူရီကစီကံဖောက်ဖျက်လို့သူ့ရဲ့အပြစ်ဒဏ်ကိုဆုံးဖြတ်ပြီးရင်အကြောင်းကြားပါမယ်လို့ပြောရင်ပြိုင်ပွဲကိုဆက်လက်ကျင်းပမယ်လို့ပြောလိုက်တော့ပရိသတ်တွေကတော့မူရီကိုစောင့်ဝမ်းကျမ်းနဲ့စောင့်ဝမ်းမိုက်တယ်လို့ပြောရင်ရှင်းအားပေးနေကြပြီးမီရာဒိုကတော့မူရီကိုဆောက်လုရှာတဲ့ကောင်ပဲလို့ပြောနေခဲ့တယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲချီးမြှောက်တင်ရှိပါရစေ။